ဥစွာအခမ်းအနားကိုနမောတတသုံးကျင့်ယူဆိုဖျားကတော်ယူဖွင့်လက်ခဲ့ပြီးနောက်တိုင်းတရားကြီးဝင်ကြီးချုပ်ကသာသနာတော်ထုံးကားပြန်ပွားရေးဥဒိဌာနကလည်းနေဆင်မေလာတွင်ဗုဒ္ဓဘာသာယဉ်ကျေးမှုဆောင်ရွက်မှာကျင့်ပါပြည်လျက်ရှိသည်ကိုတွေ့ရှိရပါကြောင်းယနေ့ယဉ်ကျေးလိမ္မာတင်နန်းပြီးဆုံးအောင်မြင်ခဲ့သောတင်နန်းသားများအနေဖြင့်သာတရားဖို့အခြေခံကတဆင့်တွဲ၍ဗုဒ္ဓဘာသာယဉ်ကျေးမှုဆ
ကိုလူမှုရေးရာဝန်ကြီးကလည်းကောင်းတင်တန်းတွင်အထူးအောင်မြင်သူ၃ဦးအားကွန်ပျူတာလက်မှတ်နှင့်ကွန်ပျူစုံဝင်များကိုတိုင်းဒေသကြီးဝန်ကြီးချုပ်ဝန်ကြီးကလည်းကောင်းတတိယဒုတိယနှင့်ပထမဆုံးရရှိသောတင်တန်းသူများနှင့်တင်တန်းနီးပါးဆက်ဆံမှများအားကွန်ပျူလက်မှတ်များနှင့်ကွန်ပျူစုံဝင်များကိုတိုင်းဒေသကြီးဝန်ကြီးချုပ်ကလည်းကောင်းအထူးသဖြင့်အချင်းချင်းကြွယ်ပြီးတိုင်းဒေသကြီးဝန်ကြီးချုပ်နှင့်ဧည
Okay.